ားလုံးပဲမင်္ဂလာပါရှင် The Black Cat Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပြောပြပေးမှာတော့ဆာရေးဆရာဆရာဆွေတောင်းတွင်းရေးထားတဲ့ငါဘဝမကူတီဝတ်ဆိုတဲ့ဖြစ်ရမှန်ဇလံပဲဖြစ်ပါတယ်အခုဇလံလေးမသိခင်ကျမတို့ရဲ့ Channel လေးကိုလည်း Subscribe လုပ်ပေးကြပါအောင်ရှင်1990ခန့်ကကျွန်တော်ကအလုပ်ကိစ္စတစ်ခုနဲ့စေတော်ကြီးကိုရောက်ခဲ့ပါတယ်။သူစေတော်ကြီး၌ပြုတ်လုခွဲကိစ္စများကို၃ရက်အကြာ၌ PCPD နောက်ယထာနှင့်ပြန်ဖို့ရာဘူဒာယုံတို့ရောက်လာခဲ့ပါတယ်။ထို့တော့ကျွန်တော်လိုက်ပါမယ့်ယထာကိုတော့မမီတော့ပါ။ထို့နောက်ထိုဘူဒာထဲတွင်သာထိုင်နေလိုက်ပြီးညရောက်ရင်တော့ခုံစမ်းတစ်ခုပေါ်၌အေး၍နောက်တစ်နေ့ယထာလာမှဆီးပြန်တော့မယ်လို့ဆုံးဖြတ်လိုက်ပါတယ်။ထို့နောက်အစာပြေစားတော့ရင်အတွက်ဘူဒာအသွင်းရှိလက်ဖြစ်ရည်ဆိုင်ကိုရောက်လာခဲ့လိုက်ပါတယ်။ဆိုင်ဆိုပေမဲ့သိကြည်မမမဟုတ်ပဲခွေးစိတ်ခုံလေးငါးခုခန့်တာအတန်းလိုက်ချထားတဲ့ဆိုင်ကလေးဖြစ်ပါတယ်။ထိုဆိုင်တွင်လည်းလူတစ်ယောက်သာထိုင်၍လက်ဖက်ရည်တောင်ရရှိနေပါတယ်။ကျွန်တော်လည်းထိုလူရဲ့ဘေးတစ်ဖက်ရှိထိုင်ခုံတွင်ဝင်ထိုင်လိုက်ပြီးအကိုဘာတော့မလဲဗျ။ကိုစိမ့်ချပါဟုတ်ဟုတ်ဆန်ရှင်လည်းလက်ဖက်ရည်ဖြိုနေခိုက်တွင်ဘေးတွင်ထိုင်နေတဲ့လူကကျွန်တော်ကိုတေးစားကြည့်ပြီးနေရဒီရမဟုတ်ဘူးငယ်သူလေ။မဟုတ်ပါဘူးရန်ကုန်ကပါ။ဒီကိုအလုပ်ကိစ္စနဲ့လာခဲ့တာ။ဒီနေ့ပဲပြတ်မလို့ယထာမမီရောလို့ကြံခဲ့တာ။ဒါဆိုဒီညဒီဘူဒာမှာပဲအိတ်မှာပေါ့။ဟုတ်ဒီမှာပဲအိတ်ရမှာ။ထို့လူအနေနဲ့စဉ်းစားလိုက်ပြီးနောက်ကဲဒီမှာအဆင်ပြေမှာမဟုတ်ဘူး။အိတ်ရလေအေးဆင်းရလေပေါ့။ဒီတော့ကျုပ်အိမ်ကိုလိုက်အိတ်ပြ။ဒီဘူဒာနာလေးမှာပဲ။အိမ်မှာကျုပ်နဲ့ကျုပ်ဦးလေးနှစ်ယောက်ပဲရှိတာ။တရက်တလေလွတ်လွတ်လပ်လပ်တိတ်ခုလို့ရပါတယ်။လက်ခင်ယထာလာကနေတန်ဆောင်းဖောက်မှဒီမှာပြန်လာဆောင်ပေါ့။ဆိုပြီးပြောလိုက်ရကျွန်တော်လည်းသဘောတူလိုက်ပါတယ်။ထို့နောက်မာထားတဲ့လက်ဖက်ရည်ကိုတောက်ကစက်သိငွေကိုရှင်းပြီးပညာသာတိတ်ခွေရန်အတွက်ထိုလူနဲ့အတူလိုက်ပါခဲ့လိုက်ပါတယ်။နောက်မှထိုလူရဲ့နာမည်ကိုကိုချစ်ဝင်းလို့ပြီးရပါတယ်။ကိုချစ်ဝင်းအိမ်လို့ရောက်တော့၎င်းရဲ့ဦးလေးဆိုသူကအိရှိမကြီးပင်အောက်တွင်ထိုင်နေတာကိုတွေ့လိုက်ရပါတယ်။အဖန်မကြီးပင်ရဲ့ပင်စီတွင်ဒိုင်းတဲ့တစ်ခုကိုလည်းထောင်သားတီကိုတွေ့ရပြန်ပြီမို့ကျွန်တော်လည်းထိုဦးလေးအပြည့်စားကြည့်လိုက်ရ၎င်းရဲ့အညာဘက်ခြေထောက်မှာပေါင်အလေလောက်မှပြက်နေပြီကိုတွေ့လိုက်ရပါတယ်။ထိုအခိုက်တွင်ခွေးတကောင်ကချန်စီရိုးကြားမှဆေးတော်ထုံးနေထုံးနေဖြင့်ထိုဦးလေးအနာတို့သွားပါတယ်ထိုခွေးရဲ့အညာဘက်ခြေထောက်မှာဒူးစင်းမှလည်းတိတိယယပြက်နေပါတယ်ထိုခွေးကဦးလေးရဲ့အနာတို့ရောက်တော့အနာတွေဆက်ထားတဲ့ခွက်ထဲမှအစာကိုအနှဲငယ်များသာစားပြီးထိုဦးလေးရဲ့ဘေးတွင်ခွက်ခွေးလေးအိပ်နေပါတော့တယ်ထိုအချင်းအရာကိုမြင်တော့ကျွန်တော်လည်းတွေးလိုက်မိပါတယ်အင်းရှင်ကလည်းညာဘက်ခြေထောက်ပြက်နေတယ်ငွေထားတဲ့ခွေးကလည်းညာဘက်ခြေထောက်ပြက်နေတယ်ဘယ်လိုပါလဲကျေလို့တွေးမိပေမဲ့မင်းရမှာအနာမိတာကြောင့်မမေ့ဖြစ်လိုက်ပါစေ။ထို့ဖြင့်တနေ့ဆောင်အချိန်တို့ရောက်တော့ကျွန်တော်လည်းပြင်းပြင်းရှိရှိမှုမနက်ကထိုင်ခဲ့တဲ့ဘူဒာမှလက်ဖက်ရည်ဆိုင်ကိုထွက်လာခဲ့လိုက်ပါလေ။ဆန်ရှင်ကလည်းကျွန်တော်ကိုမြင်မြင်စဉ်မှတ်မိသွားဟန်တူပါလေ။အော်အကိုခိုးလူအိမ်မှာလိုက်တရရအစီပြေလား။အင်းပြပါတဲ့။ဒါနဲ့အဲ့ဒီအိမ်ကသူ့ဦးလေးဆိုတဲ့သူရောသူ့လိုမွေးထားတဲ့ခွေးလေးရပါခြေောက်ကိုစီပြက်နေတယ်။အဲ့ဒါတော်တော်ထူးဆန်းတယ်နော်။ကျွန်တော်သိချင်တဲ့ကိစ္စကိုအဖြစ်သိရလို့သိရညာထို့တို့ပြောစီတော့ဆိုင်ရှင်ကအောက်ပါအတန်းပြန်လဲပြောပြပါတော့တယ်ဒီလိုပြအဲ့ဒီဦးလေးနာမည်ကဦးလာမင်းတဲ့အရင်တုန်းကသူကယထာသွဲတွေပေါ်ဈေးလိုက်ရောင်းရတဲ့ယထာသေးတယ်ပေါ့ဗျာလွန်ခဲ့တဲ့၃နှစ်လောက်ကသူယထာပေါ်ဈေးရောင်းဖက်ခါကြီးညက်နေဈေးရောင်းကပြန်လာရင်စားဖို့ဆိုပြီးစက်တားရင်ချက်ထားခဲ့တယ်ဒီလိုနဲ့ညက်နေဈေးရောင်းကပြန်လာတော့ဖုံးဆန်အတိုင်းဘူဒာဘေးနားဆိုင်မှာအရောက်ဝင်တော့တယ်အေးနေရအဖော်လဲဆုံသွားတော့ခတိုင်းထက်ပိုတော့ပိုမှုပြီးပြတ်သွားတာပေါ့အိမ်ရောက်တော့မနက်ကဖြတ်ခါခဲတဲ့စက်သားဟင်းတွေကိုကြည့်တော့ဟင်းအောင်မောက်နေပြီစက်သားလည်းတတော်မှမရှိတော့ဘူးခွေးစားလို့ကုန်ပြီလေအဲ့ဒီမှာသူလည်းအရက်မူလာတာရောအိုက်စားတာရောပေါင်းပြီးဒေါသထွက်သွားတယ်ဒါကြောင့်အိမ်အပြင်ဘက်ထွက်ပြီးခွေးကိုချုပ်ပြီးခေါ်တယ်ခွေးကလည်းအစာကျွေးဖို့ခေါ်တယ်မှပြီးအနားကိုရောက်လာတယ်ပေါ့အဲ့ဒီတော့မှငါစားဖို့ချက်ထားတဲ့ဟင်းတွေမင်းစားလို့ကုန်ပြီဒီတော့မင်းကငါပြန်သက်ဆိုင်ရတော့မယ်ဆိုပြီးအနားမှာရှိတဲ့ထင်းကုတ်တာနဲ့ကောက်ကောက်လိုက်တော့ခွေးရလည်းစောက်နဲ့ပြီးလက်အပြေးဆိုတော့နှော့ချေတော့တစ်ချောင်းကိုပဲခုန်ပြီးပြစ်ဆန်ခဲ့တယ်။ခွေးလည်းထုံနေထုံနေတကင်ကင်ဩပြီးတယူသေးတယ်ရှောက်ပြီးနေတော့တာ။အဲ့တော့မှသူလည်းတော်တော်စိတ်မကောင်းဖြစ်သွားပြီးသမင်းလည်းမစားနိုင်တော့ဘူး။အရှက်တော့ဖားရအောင်အဲ့ဒီညမှာအိတ်မပြောတော့ပါဘူး။နောက်တစ်နေ့မနက်ယထာလာတော့သူလည်းထုံးစံအတိုင်းယထာသွဲတွေပေါ်ဈေးလိုက်ရောင်းတယ်။အိမ်မှာညာအိမ်မပြောဖြစ်တာရောအရက်ငါကြတာရောပေါင်းပြီးဘလို့ဖြစ်တာလဲမသိပါဘူးဗျာတသက်လုံးယထာသွဲလေးပေါ်ခုံကူပြီးဈေးရောက်လာခဲ့တာအဲ့ဒီမနေ့ကမှချေချော်လက်ချော်ဖြစ်ပြီးယထာသွဲပေါ်ကပြုတ်ချလာတယ်သူစန်းကတွဲမတွဲချတဲ့ပြုတ်ချသွားခဲ့ပြီးမြင်သ
ถ้าชาติไหนอยากตะคุ่มมาไม่อยากเลยอยากไปเชื่อเราคุ้มไปแต่ถ้าเป็นอยากตัดใจตัวบีตีตียี่ยี่เปียตัวเราละสิยาละว่ากันว่าบัวที่อย่างมุกุ้มไปนี่เชียงนาเชียงเพลย์พี่ไรตานี่ลำเยอะแต่เบาเปล่าไอ้หนาวตุเล่นน้ำร้ายเลยอยากตัวบีไอ้เจ้าล้มว่ามันเต่าดูสิเรียนไม่ยาวไหนดูตุตุเลี้ยเล่าสาวไปทางซ้ายสันนิ่งตุขึ้นเนี่ยเป็นเชียงกงนี่เราละตุตุว่าเลยมีบาปไม่ชีเนื้อเสียเลยไม่ชีเราลุตุเนี่ยลานี่ละทีโรเนื้อเสียไม่ชีเราไม่สามารถได้ดูอัตตาเลยเราไม่สามารถได้ดูตัวกันเลยสาเหตุมันวิ่งเราบ่เพียบเพียบที่เราเพียบเพียบไปดีน้อสั่งเชนเลยยืนยันว่าเงี้ยต่อเลยไปเลยถูกข้ามาสนอเลยเพียบเท่าตัวที่ยาวไปมาอยู่ระยะไปดีเลยปีน้อจัดเต็มเลยกูเชื่อสั่งเชนว่าน้องสักการ์เปียมาเข้าเลยไปเลยเองดูยาวตัวกูรันยันเดียวตัวใหญ่คุยเลยกูได้พูดแต่เป็นดีกูตัวยาวไปเลยทุกคนสั่งอ่ะชื่อเชนเปียบเช่นมันดีบ่จี้ยาดีมาตัวเชื่อเปียดีแท้คุยอยู่แล้วรู้สึกแบบพี่ลูกแค่ที่เลี้ยงเยอะจัดน้องทายาในเชิงจะไปเลยไหมตอนนี้ยาวโตปูรามาแต่ช่างเข้าแทนทัพโบราณดีหมดฉันเอาเลยแล้วก็โนตูรีเนียกุนโนสปีปูได้ยองโนขัดตัวเชื่อราคีไล่ไปเลยตัวโตนั่งคุณละตัวยาวตีอุลามิงก็เสียมาของสาเพียงแต่มีเลี้ยงเลี้ยงสิได้มีบาดีเลยอุลามิงามุตัวใหญ่คุยกูได้และเพียงแต่มาอยู่ยากสาพุทธปีนี้บารอเลยโอเคจีนี่เราดีแล้วป่ะเป็นน้องเงาเย็ดดีมาเลยคุณรู้สิวินซาเสียก่อนเนี่ยที่ยังมันเปล่าลูกาสแลนด์ดีกูเจ็บเต็มสับไปองมาหมดสั่งเสียงมีอภิชาภูมิเนี่ยองน้องคุณสแลนด์ดีกูส่งดิน่าสิงคันซาปิกิชาดูมีอารมณ์ก็สิ่งนั้นลงเชิญแล้วจะมีจับประเด็นจะมาเรียนเจ้า